မင်္ဂလာပါရှင်ဆက်လက်ပြီးတော့ဖြူပြမူယာပတ်ပြိုးရဲ့ပြန်ကားတာအေးရင်ကျူအပိုက်ကိုဆက်လက်ပြီးဆိုရှင်းပြမှာဖြစ်ပါတယ်ရှင်ပြန်ကားတာအေးရင်ကျူမောင်မဲဆုံးဖို့မာမြူပြန်ကားတာမောင်မဲဆုံးဖုံမမြူတော်ပြီအဲ့တော့ဒီအခုဆိုရတဲ့ပြန်ကားတာအပိုက်သည်သူကတချင်းဖြူပြမူရာတချင်းတပုတ်လုံးရဲ့ပြောရမယ်ဆိုရင်တပြန်မကူးခင်အပိုက်ပေါ့နော်အဆုံးပိုက်ဖြစ်တယ်ဒီနောက်မှာတပြန်ကိုကူးပါပြီပေါ့အဲ့ဒါကြောင့်ตัวဒီလိုမျိုးฉะมาဖြစ်ပါတယ်ပြန်กาดาไปလို့ပြန်ရှင်းပါမယ်ပြန်กาดาပြန်กาดาအဲ့တော့ဒါလေးကိုတော့ဒါဒါဒီလိုလေးဆိုရပါမယ်เอ๊ะจูเอ๊ะเอ๊ะရှင်းနောက်မှာအတန်လေးတန်ရှိပါမယ်ကျူးကျူးကျူးဒါလေးကိုမြ мян လေးနဲ့လှလှလေးဒီဆိုအောင်မှာဖြစ်ပါတယ်ပြန်ကားတာအေးရင်ကျူးမောင်မဲဆုံးဖို့မမောင်မဲဆုံးမောင်မဲဆုံးမောင်မဲဆုံးဆုံးပြီးရင်ဒုတိယစီဖြစ်ပါမယ်အဲ့တော့မောင်မှာပထမစီပါမောင်မဲဆုံးဖိုမာဖိုမာမနောက်မှာတတန်ဆိုမယ်ပြီးရင်အနာတက်ပါမယ်ဖိုမာမြူအဲ့တော့မြူဒီလေမြူဆိုတဲ့အရင်လေးနောက်မှာမြူးနောက်မှာဆိုရပါမယ်။ဒါပထမအကြော့ဖြစ်ပါတယ်။အဲ့တော့ဒုတိယအကြော့ကိုဆက်ပြီးတော့ဆိုပြပါမယ်။ပြန်ကားတာဒုတိယအကြော့ရဲ့အတန်ကြတော့ပြန်ကားတာဒီအတန်ချိန်သွားပါတယ်နော်။ပြန်ကားတာပြန်ကားတာဒါဒါလိုလေးဆိုရပါမယ်เอ๊ะจูเอ๊ะเอ๊ะရှင်းတော့มาตะตันရှိပါမယ်เอ๊ะจูปรมาจูอันใต้มาเว้ยเนาะที่จูอ่ะแหละมောင်เมซงဆိုလို့ရပါတယ်มောင်เมซงโพมาโพมะလေးကိုစာအပေါ်လေးပေါ့စာပေါ်လွင်အောင်လေးဒီလိုလေးပထမခေါက်နဲ့လည်းမတူအောင်ဆူလိုက်ပါမယ်ဖိုမာမိုင်းနောက်မှာမာဆိုတော့အတန်လေးကတ်ရပါမယ်အဲ့တော့မောင်မဲဆုံးမောင်မဲဆုံးတိုက်ဒီလိုဆူလို့ရပါတယ်ဖိုမာကိုမရဲ့နောက်မှာမဆိုရအနာလေးတက်ရပါမယ်ပေါ့နော်အနာလေးတက်ရပါမယ်မောင်မဲဆုံးဖုံမမြူအဲ့တော့ဒီမြူးလေးတစ်လုံးဒီတပြန်ကူးมาဖြစ်တဲ့အတွက်အတွက်ချရမယ်ဒီလိုအရင်မျိုးတွေဆိုရပါမယ်အဲ့တော့ဝါသနာရှင်လူငယ်များအတွက်ဖြည်းဖြည်းချင်းပြန်ပြီးမြူးကိုရှင်းပြပါမယ်မြူးဒီလိုဆိုလို့ရတယ်လို့မြူးမြူးဆိုပြီးတော့စာအပီလဲဆိုလို့ရပါတယ်မြူးဒါသူ့မှာပါမယ်အတန်အကုန်ပါပဲเนาะအဲ့တော့
ဒီအကုန်ယူကိုအားလုံးအစဉ်ပြေချုံးမွေ့စွာတည်ဆူလေ့ကျင့်နိုင်ပါစေရှင်။